မြစီမပေတံများအားလုံးပဲမင်္ဂလာပါရှင်။ဧပြီလ15ရက်နေ့မြစီမ News Hour မြစီမသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်မကတော့ရွှေနွယ်ပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့စစ်တပ်ကတူရီအခြေစားရပြင်းဦးလွင်မြို့ရှော့တိုက်ဒုံတွေနဲ့တိုက်ခိုက်ခံရတဲ့သတင်း၊စစ်ကောင်စီရဲ့ဒုတိယကောင်ဆောင်ဆိုဝင်လူမြင်ကွင်းကနေပျောက်ကွယ်နေတာ10ရက်ကျော်ရှိလာတဲ့သတင်း၊စစ်သက်နန်းကျောင်းကိုတင်းနန်းသားတက်ပို့ဆောင်တဲ့စစ်ကောင်စီရင်နံတိုက်ခိုက်ခံရပြီးအယောက်20လောက်သေဆုံးက50လောက်အရှင်ဖမ်းမိတဲ့သတင်းနဲ့ကြိုင်မြို့မှာကျောင်းနိုင်ဆရာတော်ကိုစစ်ကောင်စီတက္ကသိုလ်နဲ့ပြတ်တက်တဲ့သတင်းအပါအဝင်တခြားရေးကြီးသတင်းတွေစိတ်ဝင်စားဖွယ်သတင်းတွေနဲ့ဒီကနေ့အတွက်ငွေလဲနှုန်းနဲ့ကုန်စည်နှုန်းတွေကိုလည်းတင်ဆက်ပေးသွားမှာပါရှင်။ပြည်ဦးလွတ်မှာရှိတဲ့စစ်တပ်ကတူ DSA ကိုဥတီတဲ့ short tight ဒုံပစ်ခတ်တိုက်ခိုက်မှုတွေမနေ့က April 14ရက်နေ့ည9နာရီကျော်မှာဖြစ်ပွားခဲ့တယ်လို့ဒေသခံတွေကမျိုးစမကိုပြောပါရတယ်။ညပိုင်းမှာ short tight ဒုံအလုံးကြီး20ကျော်နဲ့တိုက်ခိုက်ခံရတာဖြစ်တယ်လို့သိရပါရတယ်။ဒီပစ်ခတ်တိုက်ခိုက်မှုနဲ့ပတ်သက်လို့ဘယ်အဖွဲ့အစည်းကလှုံ့ဆော်ကြောင်းထုတ်ပြန်ထားတာမျိုးတော့မရှိသေးပါဘူး။ည9နာရီ18မိနစ်လောက်ကစတင်ပစ်ခတ်ခဲ့တဲ့ဒုံပစ်ခတ်မှုတွေရဲ့နောက်မှာပောက်ကွဲသံတွေလည်းပေါ်ထွက်နေကြတာဟာည10နာရီကျော်လောက်အထိဖြစ်တယ်လို့သိရပါရတယ်။ဒီပောက်ကွဲသံတွေကိုပြင်းဦးလွင်မြို့နေရာအနှံ့ကကြားခဲ့ရတယ်လို့လည်းဒေသခံတွေကပြောပါရတယ်။ပောက်ကွဲသံ2000ကျော်လောက်ကြားခဲ့ရပြီးစစ်တပ်ကတို့အပြင်တခြားစစ်ဘက်ဆိုင်ရာပစ်မှတ်တွေကိုလည်းဥတီပစ်ခတ်ဟန်ရှိတယ်လို့ဒေသခံတွေကပြောပါရတယ်။အဲဒီနောက်မှာတော့စစ်ကောင်စီဘက်ကလည်းပြန်လည်ပစ်ခတ်မှုတွေရှိခဲ့တယ်လို့ဒေသခံတွေကဆိုပါရတယ်။ပြင်းဦးလွင်တစ္ဆာလမ်းပေါ်မှာရှိတဲ့ဖုန်ကြီးကြောင်နဲ့စေယုံပေါ်ကြားရောက်ပောက်ကွဲမှုတွေလည်းရှိကလူသေဆုံးမှုနဲ့ထိခိုက်မှုတွေရှိခဲ့တယ်လို့လည်းသိရပါရတယ်။တေဆုံးတိခအေးအတွက်ကိုတော့မြစီမာကဆက်လက်အတည်ပြုနေဆဲဖြစ်ပါတယ်။ဒီလိုတိုက်ခိုက်ခံရချိန်ကစစ်ကောင်ဆောင်ပို့ချုပ်မှုကြီးမင်းအောင်လိုင်းပြုံးလွင်ကိုရောက်ရှိနေချိန်ဖြစ်တယ်လို့လည်းသတင်းတွေမှာဖော်ပြထားကြပါတယ်။မင်းကညာဘက်မှာလူနာတင်ကားနဲ့စစ်ကားတွေမြို့ထဲမှာပတ်နေကမြို့ထဲမှာစူညံနေခဲ့တယ်လို့မြို့ခန့်တွေထံကသိရပါတယ်ရှင်။စစ်ကောင်စီရဲ့ဒုတိယကောင်ဆောင်ဒုတိယပို့ချုပ်မှုကြီးဆိုဝင်ဟာနေပြီးတော့မှပုံမှန်တက်ရောက်လေရှိတဲ့တကြံဖွဲ့မွဲအခမ်းအနားကိုလည်းတက်ရောက်ခြင်းမရှိဘဲလူမြင်ကွင်းကနေပျောက်ွယ်နေတာက10ရက်ကျော်လာပြီဖြစ်ပါတယ်။ဧပြီလ13ရက်နေ့ကနေပြီးတော့မြို့တော်ဝန်မဟာတကြံမန်းတပ်နဲ့လမ်းလျှောက်တကြံဖွဲ့မွဲအခမ်းအနားကာကွယ်ဦးစီးချုပ်ရုံကြီးရည်လေးမိသားစုရေကစားမန်းတပ်ဖွဲ့မွဲအခမ်းအနားတို့ကိုစစ်ကောင်စီဒုတိယကောင်ဆောင်မပါဝင်ပဲဖွင့်လှစ်ခဲ့ပါတယ်။2022ခုနှစ်ကာကွယ်ဦးစီးချုပ်ရုံကြီးရည်လေးရေကစားမန်းတပ်ဖွဲ့မွဲ2023ခုနှစ်ကာကွယ်ဦးစီချုပ်ရုံကြီးရည်လေးရေကစားမန်းတပ်ဖွင့်ပွဲနဲ့နေပြည်တော်မြို့တော်မန်းတပ်တကြံဖွင့်ပွဲလမ်းလျှောက်တကြံဖွင့်ပွဲအခမ်းအနားတွေမှာသူ့ကိုမြင်တွေ့ရလေရှိပါတယ်။ဒီနေ့မှာတော့ဒီအခမ်းအနားတွေမှာစစ်ကောင်စီရဲ့အတွင်ရင်မူဒုတိယဗိုလ်ချုပ်မှုကြီးအောင်လင်းတွေစစ်ကောင်စီဝင်ဗိုလ်ချုပ်ကြီးများထွန်းဦးညှိနှိုင်းကုတ်ကဲရင်မူကြီးရည်လေးဗိုလ်ချုပ်ကြီးမောင်မောင်အေးစစ်ကောင်စီလက်အောက်ခံဝင်ကြီးတွေနဲ့ဆက်ဘက်အရာရှိတချို့သာတက်ရောက်ခဲ့တာကိုတွေ့ရပါတယ်။ဒုတိယဗိုလ်ချုပ်မှုကြီးဆိုဝင်ကိုဧပြီလ3ရက်နေ့ကဗိုလ်တင်နန်းကျောင်းပါထူစီရေးပြကွင်းမှာဗိုလ်လောင်းတင်နန်းစဉ်ဂုံပြူစီရေးပြအခမ်းအနားမှာမိန်ကွန်းပြောဆိုခဲ့ပြီးတဲ့နောက်စစ်ကောင်စီလက်အောက်ခံသတင်းစာတွေမှာသူနဲ့ပတ်သက်တဲ့သတင်းဖော်ပြချက်တွေမရှိတော့တာဖြစ်ပါတယ်။ဧပြီလဒုတိယပတ်ကဒုတိယမိုလ်ချုပ်မှုကြီးဆိုဝင်မော်လမြိုင်ရောက်ရှိနေစဉ် drone နဲ့တိုက်ခိုက်ခံရပြီးစစ်ကူတောက်မှုခံယူနေရတယ်လို့သတင်းတချို့ထွက်ပေါ်ခဲ့ပေမဲ့လည်းစစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်ဆော်မင်းထွန်းက BBC Burmese ကိုဧပြီလ10ရက်နေ့ဖြည့်ကြားချက်တစ်ခုမှာတော့နိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးတာဝန်တွေကိုပုံမှန်ထမ်းဆောင်နေပါတယ်လို့ပြောဆိုခဲ့ပါတယ်။ပြီးခဲ့တဲ့ဧပြီလ10ရက်နေ့9ရက်နေ့တို့မှာစစ်ကောင်စီဒုတိယကောင်ဆောင်ရောက်ရှိနေတဲ့မော်လမြိုင်အခြေစိုက်အရှိတောင်တန်းစစ်ဌာနချုပ်ရတခါတိုင်ယုံကိုရှာတူအောင်ဤပညာတပ်ဖွဲ့ရဲ့ FBS drone တပ်ခွဲက drone နဲ့တိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါဗျ။ဧပြီလ9ရက်နေ့ရတခါတိုင်ယုံမှာအစီဝေးလုံးနေစဉ်ကာမီကာဆီ drone နဲ့တိုက်ခိုက်မှုမှာထိခိုက်ဒဏ်ရာသူ30ကျော်ရှိပြီးအဲ့ဒီထက်မှာဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်ပါဝင်နိုင်တယ်လို့ရှာတူအောင်ဤပညာတပ်ဖွဲ့ရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားခဲ့ပါဗျ။ဒီတိုက်ခိုက်မှုမှာထိခိုက်သေးဆုံးမှုအခြေအနေတွေနဲ့ပတ်သက်လို့စစ်ကောင်စီကသတင်းထုတ်ပြန်တာမရှိသေးသလိုမြစီမအနေနဲ့လည်းတိကျတည်ပြနိုင်ချက်မရှိသေးပါဘူးရှင်။စကိုင်းတိုင်းမုံရွာခရိုင်မုံရွာမြို့ကနေတဆင်အရရော်မြို့မှာရှိတဲ့စစ်အခြေခံတင်းနန်းကျောင်းကိုတင်းနန်းသားတက်တေပို့ဆောင်မှုထွက်လာတဲ့စစ်ကောင်စီရင်နှန်းကဧပြီလ12ရက်နေ့မှာအရရော်မြို့နယ်ကမ်းဖြူရွာအနီးမှာတိုက်ခိုက်ခံရကစစ်ကောင်စီတပ်သားနဲ့စစ်တပ်နန္ဒတက်20လောက်တေဆုံးပြီး49ဦးအရှင်ဖမ်းမိတယ်လို့မြို့သားညညရေးဆိုရာကာကွယ်ဝင်ကြီးဌာနအမတ်တစ်စစ်ဒေသကထုတ်ပြန်ပါတယ်။မုံရွာမြို့အနောက်မြောက်တိုင်းစစ်ဌာနချုပ်ထောက်ပို့ရေးနဲ့ပို့ဆောင်ရေးတပ်ခွဲထပ်ပါရ629ကနေထွက်လာတဲ့တင်းနန္ဒတက်250ပါဝင်တဲ့စစ်ကောင်စီရဲ့စစ်နဘင်းကား5စီးအမြန်ရင်တစည်းပါရင်နှန်းဟာအေရော်မြို့နယ်စတတခ14ကျင်းတက်ကိုပို့ဆောင်မှုထွက်ခွာလာစဉ်တိုက်ခိုက်ခံရတာဖြစ်ပါတယ်။ဒီပြက်ကတ်တိုက်ခိုက်မှုအတွက်မှာစစ်ကောင်စီတက်
ကျောင်းစီပြန်ကြရေးကပြောဆိုထားခဲ့ပေမဲ့လည်းပြီးခဲ့တဲ့ဧပြီလ10ရက်နေ့မှာတော့တနိုင်ငံလုံးမှာအပတ်စဉ်တင်နန်းကိုစတင်ဖွင့်လှစ်လိုက်ပြီးဖြစ်တယ်လို့စစ်ကောင်စီကကြေညာခဲ့ပါတယ်။ဒါပေမဲ့အဲ့ဒီရက်မတိုင်ခင်မတ်လ24ရက်နေ့ကစတင်ကအင်အားစုဆောင်ခံရတဲ့တင်နန်းသားတက်တွေကိုစစ်တင်နန်းကျောင်းတွေစီပို့ဆောင်နေတာကိုပြည်သူစစ်မှုထမ်းများစုစီရတယ်လီဂရမ်ချန်နယ်မှာမြင်တွေ့ရ
စီတပ်ကတနက်နေ့ပစ်တက်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်။ဧပြီလ14ရက်နေ့မွန်လွယ်ပိုင်းမှာတန်ကလောင်ကျေးရွာမှာရှိတဲ့ကျောင်းဟောင်းကျောင်းနိုင်ဆရာတော်ဦးဝါရမဟာမွန်လွယ်12နာရီခွဲလောက်မှာတရဏာကျေးရွာဘက်ကိုတကားတယောက်နဲ့အတူထွက်လာချိန်ကျုံကုန်းနဲ့တရဏာကျေးရွာကြားမှာစစ်ကောင်စီတပ်သားတွေကတနက်နေ့ပစ်ခတ်ခဲ့လို့နေရာမှာတဲ့တနက်တန်ရနဲ့ပြန်လည်တော်မူကတကားဖြစ်သူကလည်းတနက်ရှက်ထီတန်ရအနည်းငယ်ရရှိခဲ့တယ်လို့သိရပါရယ်။ကျုံကုန်းအယောက်မှာကာတာကမှန်ဖွင့်ပေးလို့ဆိုကမှန်ဖွင့်ပေးလိုက်ရကြောင်းမှန်ဖွင့်ပေးချိန်မှာရံဘက်ကိုနှစ်ချက်ပစ်ခတ်လိုက်တာဖြစ်ကြောင်းဒေသခံမျိုးသမီးတို့ကပြောပါရယ်။စစ်ကောင်စီတပ်သားတွေရဲ့ပစ်ခတ်မှုကြောင့်ပြန်လည်တော်မူခဲ့တဲ့ဆရာတော်ဦးဝါရမဟာတပ်တော်55နဲ့ဝါတော်35ဝါရှိကဧပြီလ14ရက်နေ့ညနေပိုင်းမှာအလောက်ကောင်းတုတ်တန်မှာမိသူကြိုခဲ့တယ်လို့သိရပါရယ်။ပြီးခဲ့တဲ့မတ်လ30ရက်နေ့ကလည်းတန်ကလောင်ကြီးရောက်ကိုဝင်ရောက်လာတဲ့စစ်ကောင်စီတပ်သားတွေကစစ်ဘေးမရှောင်ပဲအိမ်ဆောင်ကျန်နေတဲ့နိုင်ကရန်ဆိုတဲ့အရသာတို့ကိုလည်းပစ်တက်သွားခဲ့ပါရယ်။တန်ကလောင်ကြီးရွာဟာစစ်ကောင်စီရဲ့လီတက်နဲ့ရီတက်တို့ပုံကျဲတိုက်ခိုက်မှုတွေကြောင့်ရွာထွက်ဝက်နေပါမီးလောင်ပြကျခဲ့ရတဲ့ဓမ္မတက်ကြီးရွာနဲ့ကက်လျာမှာတည်ရှိတာဖြစ်ပါရယ်။စစ်ကောင်စီတပ်ကမနေ့ကညပိုင်းအချိန်ထိတရနာကော့တက်နဲ့တန်ကလောင်ကြီးရွာမှာတက်ဆွဲထားပြီးတော်လန်ကြီးတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့ကြားစီးတင်းမာနေဆဲဖြစ်တယ်လို့ဒေသခံတွေကပြောပါရယ်ရှင်။ဆက်လက်ပြီးတော်လန်ဤတပ်ဖွဲ့ဝင်တွေရဲ့တကြံတန်းချက်ကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းစလင်းကြီးမြို့နယ်ကဟီးရိုးဖိုက်တာအထူးတပ်ရင်းကတပ်ဖွဲ့ဝင်တွေသူတို့ရေးဖွဲ့တည်ဆတ်ထားတဲ့တော်လန်တကြံတန်းချက်ကိုပေးပို့ထားတာဖြစ်ပါတယ်။နားဆင်ကြပါရှင်။အန်ကြပြီတဲ့ဟေးရေးမဆိုတဲ့ဒီနေ့တကြံမှာကျွတ်တို့ဟီးရိုးဖိုက်တာစလင်းကြီးအထူးတပ်ဖွဲ့ရေးဘော်များကတော်လန်တန်းချက်ကလေးတွေနဲ့သဘုံထလို့အုံကြွလိုက်ကြသူလားဟေးလာပြီဟေးလာပြီလာပြီYeah.
ကိုတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ကိုနေဦးမောင်ပေးပို့ထားတဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပါကစ္စတန်မှာခွဲထွက်ရေးသမားတွေအဖြစ်တန်းတရားရှိသူတွေရဲ့တိုက်ခိုက်မှုကြောင့်11ဦးသေဆုံးသွားတဲ့သတင်းကိုတင်ဆက်ပေးမှာပါရှင်။ပါကစ္စတန်နိုင်ငံအနောက်တောင်ပိုင်းမှာခွဲထွက်ရေးသမားတွေလို့ယူဆရတဲ့တနသမားတွေရဲ့ပြစ်ခတ်မှုကြောင့်လူ12ဦးသေဆုံးခဲ့ပြီးတန်တရားရှိတဲ့စစ်သွေးကြွတွေကိုရှာဖွေနေကြောင်းဧပြီလ13ရက်စနေနေ့ကပြောကြားခဲ့ပါတယ်။တောက်ကြနေ့ည7နာရီခန့်ကဘာလူချစ်စတန်ပြည်နယ်နူရှီမြို့အနီးကဘတ်စကားတစ်စီးကိုတနသမား6ဦးကစီးနှင်းစစ်ဆေးခဲ့ရမှာပန်ကျက်အရှေ့ပိုင်းဒေသကလာရောက်လုကင်နေတဲ့အလို့သမား9ယောက်ကိုပြန်ပေးဆွဲသွားတယ်လို့ရဲကပြောပါတယ်။အဲ့လိုပြန်ပေးဆွဲသွားပြီးမကြခင်မှာပဲအဝေးပြေးလမ်းမကြီးကနေ2ကီလိုမီတာခန့်မှာပြန်ပေးဆွဲခံရသူတွေရဲ့အလောင်းတွေကိုတွေ့ရှိခဲ့ရတယ်လို့အကြီးတန်းဒေသဆိုင်ရာရဲအရာရှိအလာဘက်ရှက်ကပြောပါရယ်။လုံချိုရေးတပ်ဖွဲ့တွေနဲ့ဒေသတွင်းပြည်ပဩဇာခံတွေကိုပိတ်မထားပြီးစေစုနှစ်နဲ့ချီတိုက်ခိုက်မှုတွေပြုလုပ်နေတဲ့ဘလော့ချ်ခွဲထွက်ရေးသမားတွေရဲ့တိုက်ခိုက်မှုမျိုးနဲ့ဆင်တူကြောင်းဘက်ရှက်ကပြောပါရယ်။အခုနောက်ဆုံးအနေနဲ့ဒီကနေ့မနက်7:00နာရီထိရရှိထားတဲ့ငွေလဲနှုန်း၊ရွှေစည်း73စီစီနဲ့စောင်းစီစီတွေကိုတင်ဆက်ပေးမှာပါ။ဒါတွေကိုတော့မြစီမဝိုင်းတော်သူမမေသူကစူးစီးတင်ဆက်ပေးထားပါရရှင်။ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစကောင်စီတက်မှတ်စေ2100ကျပ်ပြပရောက်လုံသားလာစာနှုန်း3450ကျပ်ပြင်ပပေါက်စေ3890ကျပ်စင်ကာပူဒေါ်လာကိုစကောင်စီတက်မှတ်စေ1551.4ကျပ်ပြပရောက်လုံသားလာစာနှုန်း2549ကျပ်ပြင်ပပေါက်စေ2810ကျပ်ဥရောပဒေါ်လာကိုစကောင်စီတက်မှတ်စေ2280.3ကျပ်ပြပရောက်လုတ်သားလာစာနှုန်း3906ကျပ်ပြင်ပပေါက်စေ4210ကျပ်ထိုင်းတဘက်ကိုစကောင်စီတက်မှတ်စေ59.9ကျပ်ပြပရောက်လုတ်သားလာစာနှုန်း98ကျပ်ပြင်ပပေါက်စေ104.1ကျပ်မလေးရှားတရင်းကစ်ကိုစကောင်စီတက်မှတ်စေ442.34ကျပ်ပြင်ပပေါက်ဈေး869ကျပ်ပေါက်ဈေးရှိပါတယ်။ဖော်ပြပါငွေလဲလဲနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေစည်းနှုံတွေကတော့အခောက်ရွှေစည်းတစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စေ39,9400ကျပ်ပြင်ပပေါက်စည်း48,100ကျပ်15ပိတ်တစ်ချပ်သားကိုရွှေကုန်တဲ့အတင်းသတ်မှတ်စေ38,493ကျပ်ပြင်ပပေါက်စည်း44,300ကျပ်ပေါက်စည်းရှိပါတယ်ဖော်ပြပါရွှေစည်းနှုံတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီစီးနှုန်းတွေကတော့ဒီဇယ်တလီတာကို2485ကျပ်ပရီမီယံဒီဇယ်တလီတာကို2530ကျပ်အောက်တိန်92တလီတာကို2820ကျပ်အောက်တိန်95တလီတာကို2905ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါစီးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစောင်းစီစင်းလုံးတွေကတော့စောင်းစီတပိတ်တာကိုစကောင်စီတက်မှတ်စေ9215ကျပ်ပြင်ပပေါက်ဈေးမှာတော့တပိတ်တာကို15000ကျပ်ပေါက်ဈေးရှိပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်မြစီမ News အဝမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်